မင်္ဂလာပါရှင်ရန်ကုန်ခက်တဲ့ရမင်းခင်တဲ့ရင်တွေကိုတင်ဆက်ပေးပါမယ်ရှင်ပြည်ထောင်ဝန်ကြီးအောင်ဒုဗိုလ်ချုပ်ကြီးစိုးထုတ်တန်ကိုမွေးရရဲမှုရဲမှုချုပ်ဝင်နိုင်ရှမ်းပြည်နယ်ရဲမှုရဲမှုချုပ်တင်ကိုကိုတို့ကမွေးရဆေးဝါးနဲ့လောင်ကစားလုပ်ငန်းတွေအတွက်လစဉ်ဆက်ကြေ ရန်ကုန်ခက်တဲ့ရမင်းခင်တဲ့ရင်တွေကိုတင်ဆက်ပေးပါမယ်ရှင်ပြည်ထောင်ဝန်ကြီးအောင်ဒုဗိုလ်ချုပ်ကြီးစိုးထွတ်တန်ကိုမွေးရဆေးဝါးတိုက်ဖျက်ရေးဌာနရဲတပ်ဖွဲ့မှရဲမှုချုပ်ဝင်နိုင်ရှမ်းပြည်နယ်ရဲတပ်ဖွဲ့မှရဲမှုချုပ်တင်ကိုကိုတို့စီကနေမွေးရဆေးဝါးနဲ့လောင်ကစားလုပ်ငန်းတွေအတွက်လစဉ်ဆက်ကြေ 3000ချီလွှဲပြောင်းပေးခဲ့ရပါတယ်။ဒါပေမဲ့ပြည်ထောင်ဝန်ကြီးအောင်စိုးထွတ်နဲ့စနစ်နေတဲ့ရဲမှုချုပ်စင်လွင်ရဲမှုချုပ်အောင်ထင်းမြင့်ရဲမှုကြီးညံမြင့်ကျော်တို့အပါအဝင်ရဲရာရှိချို့ကိုရာထူးတွေကနေအနာပေးကစုံစမ်းစစ်ဆေးမှုတွေကိုလှုပ်ဆောင်နေတာလည်းဖြစ်ပါတယ်။ ဝင်းနိုင်ရဲ့ဆက်ကြေးတွေကြောင့်ဖြစ်တယ်လို့လည်းရဲသတင်းမြစ်ကပြောပြပါတယ်။ဒါပေမဲ့ပြည်ထောင်ဝန်ကြီးဟောင်းဆိုတော့ဇနီးနီလာစင်သာသမီတွေကိုလက်ပေးလက်ယူမှုနိုင်ငံတော်လှုပ်ဝက်ချက်ပေါက်ကြမှုမလျော်ဩဇာသုံးပြီးစီးပွားရှာမှုတွေနဲ့စုံစမ်းစစ်ဆေးနေတယ်လို့လည်းသိရှိရပါတယ်။စုံစမ်းစစ်ဆေးရမှာပြည်ထောင်ဝန်ကြီးဟောင်းဆိုထုတ်နဲ့ဆက်နွယ်နေတဲ့ရဲမှုချုပ်တင်ကိုကို
Magweta then the bog or tense beige mare. Magweta pococu can come on mule go sit in a pit dimbo trocalare. A jape sit down rego, mind swear the kayama. Jape sit da conaua, tayashi gelo. Pococu be better fansbow, PPDF got down when she do got pepiavare. Set a malan as any in the neck on nilama. Pococu mule and young jipping, busodi juas cangane. E after ya lone, come on mule go sit in a pit din and trocalare, chilling sit jungle. Pococu be better fansbow. PPDF တပကမိုင်းအဝပုံ၃လုံးနဲ့ဖောက်ခွဲတက်ခဲ့ခဲ့တာလည်းဖြစ်ပါတယ်အဲ့ဒီတက်ခတ်မှုမှာဂျပန်စစ်သား၄ဦးကအပြင်းထန်ဒဏ်ရာရှိခဲ့လို့လည်းသိရှိရပါတယ်လာတို့မွန်လွန်၂နှစ်ဝန်းကျင်လောက်မှာလည်းပခုတ်ကူမျိုးတမတရားတက်ကအင်အား900ခန့်ပါတဲ့စစ်ကားအကြီး၃စီးနဲ့ကံမမျိုးကိုထွက်ခွာလာတဲ့အကြမ်းဖက်စစ်သားတွေကိုမိုင်းကြီးစားနဲ့နှစ်ကြိမ်မိုင်းဆွဲတက်ခဲ့ရမှာဂျပန်စစ်သား၃
ကိုတင်ဆက်ပေးခြင်းပါတယ်မကွေးတိုင်းပခုတ်ကူခရိုင်ကမ္မမြို့ဘော်ကိုစစ်ကွေးနေကလည်းပြီးခဲ့တဲ့စက်တင်ဘာလ12ရက်နေ့ကလည်းကမ္မမြို့ကိုပြည်သူ့ကာကွယ်တပ်ဖွဲ့ဝင်တွေဟာဝင်ရောက်တိုက်ခိုက်ခဲ့ပြီးလက်စစ်ရုံထွေအုပ်ရုံစိုက်ပျိုးရေးတို့ကိုမိုင်းခွဲမီးရှို့ဖျက်ဆီးနိုင်ခဲ့ကရဲစခန်းကိုတိုက်ခိုက်သိမ်းပိုက်နေစဉ်တွင်အကြမ်းဖက်စစ်ကောင်စီတပ်ဟာ တေးယူနိုင်ခြင်းမရှိဘဲပြန်လည်ဆုတ်ခွာခဲ့ရလို့လဲဆိုပါတယ်အဲ့ဒီတပ်ပွဲတွင်အကြမ်းဖက်စစ်သား5ဦးသေသွားခဲ့တယ်လို့လည်းသိရပါတယ်ရှင်
ချင်းပြည်နယ်ရတဲ့တဘောကိုတင်ဆက်ပေးခြင်းပါတယ်ချင်းပြည်နယ်မှာကိုပိုင်းပြဌာန်းခွင့်အပြည့်အဝရှိတယ်ဖက်ဒရယ်ဒီမိုကရေစီပြောင်းစုနိုင်ငံတည်ဆောက်နိုင်ရေးအတွက်ပြည်နယ်ဖွဲ့စည်းပုံအခြေခံမူကြမ်းရေးဆွဲရင်းနဲ့ချင်းပြည်နယ်ညီလာခံကျင်းပနိုင်ရေးအတွက် ဖို့ဆောင်ရွက်တွေ့လေတဘောတူညီခဲ့တယ်လို့သိရှိရပါတယ်ရှင်ဒီကမှာတော့မြန်မာအကြံဖက်စစ်တပ်ရဲ့လူမျိုးတုံးတပ်ဖြတ်မှုတွေကြောင့်ထွက်ပြေးနေကြရတယ်ရိုဟင်ဂျာရေးဖြစ်ရှင်မှုတွေကုလသမဂ္ဂညီလာခံလာတက်တဲ့နိုင်ငံတကာခေါင်းဆောင်တွေဟာအမေရိကန်ပြည်ထောင်စုနယူးယောက်မြို့မှာတေးကြွတွေ့ဆုံဆွေးနွေးနေတယ်လို့သိရှိရပါတယ်စတေမာလာ 22ရက်နေ့မှာနိုင်ငံကရိုဟင်ဂျာလူနည်းစုများအရေးမှာကမ္ဘာလုံးဆိုင်ရာစီးလုံးညီညီမှုအကောင်းစီရန်ရွယ်ပြီးကျင်းပတဲ့အစည်းအဝေးအတွင်းမှာရိုဟင်ဂျာအကြက်တဲကိုအဖြေရှာဖို့အတွက်လူသားချင်းစာနာထောက်ထားမှုအကူအညီတွေပေးအပ်ဖို့အတွက်ဒုက္ခသည်တွေအတွက်တရားမျှတမှုရှိစေဖို့နည်းလမ်းတွေကိုဆွေးနွေးခဲ့ကြတယ်လို့လည်းသိရှိရပါတယ်မြန်မာစစ်တပ်ဟာ 2019ခုနှစ်မှာလူမျိုးတုံးတပ်ဖြတ်မှုကြောင့်တိုင်းနယ်ချီတဲ့ရိုဟင်ဂျာပြည်သူတွေဟာမြန်မာနိုင်ငံကနေထွက်ပြေးခဲ့ရတာလည်းဖြစ်ပါတယ်ရိုဟင်ဂျာပြည်သူတွေကိုပတ်ဖို့ကူညီဖို့ဘေးကင်းစွာနေရပြန်နိုင်ရေးရိုဟင်ဂျာပြည်သူတွေရဲ့ကျန်းမာရေးတို့ကိုကမ္ဘာလုံးဆိုင်ရာဦးစားပေးဖြစ်ဆက်လက်ထားရှိဖို့အတွက်အာမခံချက်နဲ့နိုင်ငံတကာအစည်းအဝေးကိုအဆုံးသတ်ခဲ့တယ်လို့လည်းသိရပါတယ
Kachin Bine Puta Udama, Sikulare, Sika, Nasigo, Mindswe, Picker, Takayama, Sitabaka, Tikai, Te Sondu, Miapia Kerelo, Tolan, the Remedia, Yangon Kete Media, Go, Piopia Bare, the Demala, Nasani Anima, Puta Udago, Sikulare, Sika, Nasigo, Kia Intapega, Mijina, Puta Ulambai, Mijina, Sambra, and Mio Jama, Mindswe, Picker, Takakera, Pibi, Jabe Sikansi Baga, Tikai, Te Somu, Miapia. Sagadazia, Milan Vesidabi, Jangadazi Sigani, Leneke, Amya Piago, Tense Nangelo, Tishia Barishe Hogabashe, Tagara Yangon Kate, Menakin Renugo, Tensa Piaba, Tishu Beer, the Jesuit Maishe, Jama Miaba.